မသိန်းရှင်စီပို့ပြပါအပါဇက်သိန်းပိုင်းနောက်ဆုံးနေ့မှာနောက်ဆုံးမိနစ်များထိုနေ့မှာသူထညံများပြန်တင်လာခဲ့သည့်နေ့ဖြစ်သည်ထိုနေ့တစ်နေ့လုံးသူသည်ကျွန်တော်ကိုသူ့အနားတွင်သူထိုင်သည့်ခုံပေါ်၌သာရှိစေခြင်းသည်တလက်မများဝေးသည်ကိုပင်သူမနစ်သက်လူကြားထဲတွင်ဖြစ်သောကြောင့်အိန္ဒြေကြီးနှင့်နေရသည်ကိုသူသည်အချင်းတောင်၌အချုံတောင်ကျနေသလိုခံစားနေရပြန်သည်သူဒီမှာပဲထိုင်နေပါဘဲမှမသွားပါနဲ့ဘသူနဲ့မှလည်းစကားမပြောပါနဲ့သူထသာသွားရင်လိုက်ကြည့်ရသူများကိုစိတ်ကပ်ထားရထင်တယ်သူဒီထိုစကားများကိုခက်တိုးတိုးပြောလာခဲ့သည်သူများတို့အတူတူနေရတော့မှနော်ဘယ်နှစ်ရက်ကြံသေးလဲ10ရက်ကြီးတော့မှလားအကြာကြီးပဲဒီကြားရဒီလိုပဲအိန္ဒြေကြီးနဲ့နေရမှနော်စိတ်ညစ်စရာကြီးထိုနေ့မှာသူတသက်နဲ့အလှဆုံးနေ့ဖြစ်နေသည်ထိုနေ့မှာသူတသက်၌အလှဆုံးနေ့ဖြစ်နေသည်ညနေပိုင်း၌ယထာပတင်းဝတွင်ထိုင်နေစဉ်စီးစာနေကြီးကြောင့်သူ့မျက်နှာမှာရှင်ပြနေပြန်သည်ထိုနေ့ကသူသည်သူနှင့်အလိုက်ဖက်ဆုံးအနီပေါ်မှအညိုပြောင်းနှင့်အင်ကြီးကလေးကိုဝတ်လာခဲ့သည်သူကောင်းပေါ်၌ဒေါနာပန်းခတ်များဝေနေခဲ့သည်ကျွန်တော်ကိုကြည့်သည့်သူ့မျက်လုံးကြီးများမှာချစ်ရရွှဲနေသည်သူရည်လိုက်တန်ကလေးများမှာရှင်မြူးနေသည်သူနှလုံးသားအတွင်းမှာဖြတ်တန်းလာခဲ့တဲ့ဖြင့်ချွင်ချွင်မိအောင်တာယာနေသည်ပရင်းမလေးများတိုးဝဲတဲ့ဖြင့်သူ့နှဖိုးပင်ထမ်း၌စံရင်ကလေးများဝဲနေသည့်အထိကျွန်တော်သည်အသေးစိတ်မှတ်မိနေသည်သူကလည်းမရတော့ကျွန်တော်ဒီသူ့ဘက်သို့တိတ်ငယ်ပြီးပြောလာခဲ့သည်ဟုတ်လဲဟုတ်ပဲနဲ့သူပြောလိုက်တဲ့မှာကျွန်တော်နှလုံးသားပြင်ပေါ်တွင်စီးဆင်းသွားသည်ထင်ခဲ့သည်စက်ထုံချောင်းကိုလွန်လာပြီးသူထညတောင်းကိုတိမ့်ပြီးရထားတွဲပေါက်ဝ၌အသင်းရက်နေချိန်တွင်လည်းကျွန်တော်သူ့အနား၌နေသည်မိအောင်လဲအောင်၌ကျွန်တော်သည်သူ့လက်လေးကိုဖမ်းဆုပ်ထားသည်သူဒီလည်းသူ့ကိုယ်ကျွန်တော်ဘက်သို့တိုးကပ်ပေးနေခဲ့သည်မင်းအောင်လဲအောင်၌ကျွန်တော်ဒီသူ့လက်ကလေးကိုဖမ်းဆုပ်ထားသည်သူဒီလည်းသူ့ကိုယ်ကျွန်တော်ဘက်သို့တိုးကပ်ပေးနေခဲ့သည်ဤမိနစ်များမှာနောက်ဆုံးမိနစ်များဖြစ်သည်ကိုမိသူသည်သိမြင်နိုင်ပါမည်နီဤအခိုင်နိုင်မှုသူ့ကိုကျွန်တော်မိမြနန်းဆိုင်လွန်းစွာချင်းနေမိသည်ကိုကျွန်တော်ဒီသိနေမိခဲ့သည်ဒီနေ့မိုးမရအောင်တော့ကြဲကလေးပေါက်နေတယ်အမေနေမကောင်းလို့ထင်တယ်သူများစိတ်ထဲမှာလေးတေးကြီးဖြစ်နေတယ်စိတ်လေးရာတွေဖယ်ထားစမ်းပါဒိုးစီလာခဲ့စမ်းပါကဲဝယ်ကိုပြောစမ်းပါလာခဲ့မယ်လို့ပြောစမ်းပါစိတ်အေးအောင်လို့ထိုအခါရင်ကယထာသည်တောင်တွင်းကြီးမြို့စင်ကြေပုံးတို့ဝင်လာခဲ့ပြီဖြစ်တဲ့ဖြင့်ကျွန်တော်ဒီသူ့ကိုဖြေလွှတ်လိုက်ပြီးပခုံးလောက်ကမရမကပြောလာခဲ့သည်နောက်ဆုံး၌သူသည်သူကလည်းကွယ်လာခဲ့ပါမယ်ဆိုဟုညင်းညူတန်ဖြင့်ပြောလေသည်ဘူတာနာနီးလာတဲ့ဖြင့်သူတတိပေးသောကြောင့်ကျွန်တော်ဒီသူ့အနားမှခွာလာခဲ့သည်သူကထုံးမောင်ကြီးရှင်းတော့ဒုက္ခပဲဟုညင်းနေခဲ့သည်အမှန်တိုင်းထိုနေ့မှာထုံးမောင်တို့အဖွဲပြင်းမနာသူလိုက်ရမည်နေဖြစ်တဲ့ဖြင့်ထုံးမောင်ရှိနေမိကိုမစိုးရင်ရပေသို့တော်ထုံးမောင်ကညညွတ်အပေါ်၌အခဲကျင်နိုင်သူမဟုတ်ထို့ကြောင့်သူသည်ညညို့ကိုဖမ်းဆီးရန်အတွက်ဘူတာဆောင်တာဝန်ကြရဲတုံနှင့်တာဝန်လဲလှယ်လိုက်သည်ရထားရချိန်တွင်ကျွန်တော်ဒီဂတ်သွဲသူကူးပြောင်းပြီးဂတ်တဲပေါ်မှစောက်မြောက်ယူလာခဲ့သည်ထိုအချိန်တွင်ပင်ဓာမီတလက်ဖြင့်ညညို့ကိုရှာနေသောထုံးမောင်ကိုကျွန်တော်လှမ်းမြင်ရလေသည်ထုံးမောင်သည်တဝေါဆင်းနေကြသည့်ခရီးသည်များကိုရှောင်ရှားပြီးညညို့စီးလာခဲ့သည့်တွဲတက်တဲ့သို့ရှောက်သွားသည်သူသည်ဓာမီဖြင့်လှမ်းထိုးကြည့်ပြီးညညို့ကိုမြင်တဲ့ဖြင့်ထိုတွဲဖက်သို့တုတ်တုတ်ရှောက်သွားသည်ကျွန်တော်ဒီလည်းထုံးမောင်နောက်မှပြေးလိုက်သွားသည်ထိုအချိန်တိုင်းကျွန်တော်တို့ရထားသည်နံပါတ်1လမ်း၌ရက်နေနံပါတ်2လမ်းမှာပြင်းမနာမှစိုက်လာပြီးလော်ကယ်ရထားအတွက်ဖြစ်သည်နံပါတ်3လမ်းတွင်ကုန်ရထားတစ်စင်းရှန်တိန်လုံနေသည်နံပါတ်2လမ်းမှာမှောင်ရေးကျနေသည်နံပါတ်3လမ်းတစ်ဖက်ကုံယုံဘက်မှမီးရောင်ကိုကုန်ရထားဖြင့်꿰ထားသည်ပလက်ဖောင်းပေါ်မှာမီးရောင်များကိုလူစီရထားဖြင့်꿰ထားပြီးသားဖြစ်နေသည်ထုံးမောင်၏လက်နှိပ်တမ်းမီအယောင်သည်ညညွတ်ထညံအတောင်ရွတ်ပြီးထညံတောင်ရွတ်ပြီးကြောင်းရွံလှစွာဖြင့်မွန်တူစွာတနာစပွဲပြေးနေရှာသည်မှောင်ရေးကြသောနံပါတ်2လမ်းအပေါ်၌မှောင်ရေးကြသောနံပါတ်2လမ်းအပေါ်၌တကားကောင်လိုက်ပြေးသည်ဤအချိန်တိုင်းမှာကလူချင်းအမဲလိုက်နေသောအခါဖြစ်၏ညညအတိညာဏ်ရန်သူလမ်းမှလွတ်မြောက်အောင်ပြေးရန်ဇောတစ်ခုမျှသာရှိသည်သူဒီဘာမှမြင်နိုင်မည်မဟုတ်ဘာမှတွေးနိုင်မည်မဟုတ်သူ၏စဉ်းစားချိန်ဆနိုင်သည့်ဦးနှောက်များအပေါ်၌ကြောက်သွေးများလွှမ်းနေသည်မပေးနဲ့ဟေ့ဟုထုံးမောင်ကလှမ်းអော်သည်
ဤကြေကွဲဆုံးနှစ်ဖွယ်အဖြစ်ပြက်တကူဖြစ်ပြက်နေချိန်မှာလျှက်တပြက်မျှသာကြာသည်ညွညွကြီးအကြောက်စောလွန်နေရှာသဖြင့်နံပါတ်3လမ်း၌ရှန်တိန်လုံရင်အပြေးခုတ်လာသည့်ယထာကိုမမြင်ယထာ၏တူအော်ဟစ်လာသောတတိပေးတံကိုလည်းမကြားနိုင်သူသည်တေမင်းရှိရာသို့ထိုနေရာသာလျင်သူ့အတွက်အကောင်းဆုံးဖြစ်သည်ဟုဆုံးဖြတ်ထားသလိုပြေးဝင်သွားသည်ဓမ္မီအောင်မိသားအောက်၌ပင်သူ့ကိုယ်မှယထာရှိ၌ထွေးလွန်သွားသည်ထိုအခါတွင်မှသူသည်တနာစပွဲရာလောကလူသားအပေါင်းကိုတိုင်တယ်လိုက်သလိုတန်ကုန်အော်ဟစ်လိုက်သည်ထိုစူးစူးဝါးဝါအတန်သည်ယထာခုံမောင်းနေတံများအောက်၌ပျောက်ကွယ်သွားသည်ယထာ၏ဘရိတ်ကိုအုပ်လိုက်သည်ကျွေကနေအတန်မှဆူးရှစွာပေါ်လာနေသည်ယထာကြီးလည်းတုံမီရက်သွားသည်အိမ်မမျော်လင့်နိုင်သောအဖြစ်ပြက်မှာအိမ်မက်ထပ်ပိုဟေးလျင်မြန်သားသည်ညိုညိုရဲ့ညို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 ရဲ့ညိုညိုရဲ့ညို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 ရဲ့ညိုညိုရဲ့ညိုညိုကျွန်တော်ဒီလဲမိမိကိုအော်မိ၍အော်မိမှမသိပဲအော်ဟေးရင်မိသည့်အရာကိုမျှမမြင်နိုင်မိသည့်အိုးနောက်ဖြစ်မှမတွေးမသိနိုင်သူလဲနေရဘက်သို့တတိလက်လို့ပြင်းနေမိသည်အနားသို့ရောက်လာသည်ကိုပင်တတိမထားနိုင်ကျွန်တော်ဒီအနား၌ထိုင်ချလိုက်၏ကုံယုံဘက်မှလာတော့အလင်းရောင်များအောက်တွင်ဣတနာစပွဲရာအားကိုမဲရှာတော့အကာကွယ်မဲရှာတော့ရက်ဆက်မှုအပေါင်းဣဒံကိုခံရရှာတော့မင်းကလေးအသားတင်များကိုကြောင်ကရမ်းဖြင့်ကောက်ဆက်နေမိသည်သူ့လက်မောင်းတစ်ဖက်နှင့်ခြေထောက်မှာအပိုင်းပိုင်းအတစ်တစ်ဖြစ်နေသည်အသားတချို့သည်ယထာကြီး၏ရက်ဆက်ရုံမှတော့တံပင်းအောက်၌ကက်ပါသွား၏အချို့အသားတင်များမှာခတ်မှသောကြောက်တုံးများအပေါ်၌ပြန်ကျဲနေသည်သူ့ထညက်တောင်းမှာတွေးအိုင်ထဲ၌ပေါင်းလျက်လဲကျနေသည်သူ့အသားတင်များသည်နီးရနေရာ၌တဆက်ဆက်တုံနေသည်သူဒီကြောင်ကရမ်းဖြင့်မျက်လုံးကိုဖွင့်ထား၏ဘာမှမမြင်ရဘဲရက်ဆက်သောအရာပေါင်းကိုဆွဲချက်တင်ရှာဖွေကြည့်နေသည်နှခမ်းများသည်တဆက်ဆက်တုံနေသည်သူ့လက်တစ်ဖက်ပြခြေထောက်အပြက်ကြီးကိုဆန်းနေသည်ကျွန်တော်သူ့ကိုပွေထားလိုက်၏ကျွန်တော်တကောလုံး၌သွေးများနစ်နေသည်ကျွန်တော်ဒီဘာမှမစင်စားနိုင်ငေးဆင်းနေ၏တတိမှိမျောနေတယ်လို့ထုံထိုင်းနေသည်လူများဝိုင်းအောင်လာကြသည်ကိုလည်းမသိစကားမှုလာရဲ့ဟုပြောတဲ့ကိုလည်းမကြားတင်းပါပါဖေကမင်းကလေးလေပေါင်ကိုတမလေးလားတနာစရာကောင်းလိုက်တာဒုက္ခပါပဲတင်းပါပါထိုစကားတံများကိုတလုံးမှမကြားအေးစကားတံများမှရောထွေးသွားနေကြ၏သူ့ကိုစေးရုံပို့ပါကျွန်တော်ဒီတတိပြန်ရလာပြီးကုန်းအောင်နေမိ၏ညညိုဒီဘာမှမမြင်ရဘဲနဲ့ကျွန်တော်ကိုစိုက်ကြည့်နေသည်သူ့ကိုစေးကိုရမည်ဟုကျွန်တော်ဒီယုံကြည်နေပြန်သည်သူသည်အသက်ငယ်လာသဖြင့်ကျွန်တော်ကောက်ဆက်ပေးသည့်အသားများဆက်သွားလိမ့်မည်ဟုထင်နေမိပြန်သည်ကျွန်တော်ဒီဘာပြောမိမှမသိပဲပြောနေမိပြန်သည်သူ့ကိုကဲကြပါဗျာမကဲနိုင်တော့ဘူးလားဘယ်သူမှမကဲနိုင်ဘူးလားခင်ဗျားတို့ဘာလုပ်နေကြရလဲလူတွေဘာလုပ်နေကြရလဲဘယ်သူမှဘာမှမလုပ်နိုင်ကြတော့ဘူးလားဗျာဒီတိုင်းနေကြတော့မှလားဗျာဒီတိုင်းနေကြတော့မှပဲလားထိုစကားများကိုပြောမိမှမသိပဲပြောနေမိ၏ဖုံးဆက်ထားတဲ့ဆရာဝန်လာလိမ့်မယ်တစုံတစ်ဦးကပြောနေသည်ဆရာဝန်ကြီးမလာသေးဘူးလားဆရာဝန်ကြီးကိုယ်တိုင်လာမယ်ပြောတယ်ထမ်းစင်မှာယူလာလိမ့်မယ်ဆရာဟုဂျမရာတယောက်ဟာပြေးလာပြီးပြောသည်သူ့ကိုမသိနိုင်ဘူးဟုကျွန်တော်သည်ဆွဲလန်းယုံကြည်နေ၏ထိုဆွဲလန်းယုံကြည်စိတ်မှာအုံနောက်ကပေါ်လာသည်ကမဟုတ်ဆရာဝန်ကြီးအယောင်နောက်ကျသဖြင့်ကျွန်တော်စိတ်၌အားမလို့အားမရဖြစ်လာနေသည်စက္ကန့်တိုင်း၌သူ့ကိုယ်တွင်မှတွေးဆများစွာတွန်ကြနေသည်သူကတေမင်းနိုင်ငံသို့တရွေ့ရွေ့ချင်းကပ်နေရပေပြီအခုချက်ချင်းဆေးရုံကိုယူသွားလို့မရဘူးလားဗျာဟိုကလာအောင်စောင့်နေရမှာလေလားဒီကြားတွေးလွန်ကုန်ရောပေါ့ဗျာကျွန်တော်ဒီပုံမြင်ထဲမှာဆရာစီဝကချောင်းရီကိုပင်တန့်ရက်စင်နိုင်သည့်ဆေးများကိုတတိယနေပြန်သည်အတန်ကြာမှဆရာဝန်ကြီးလာပြီးအတန်များဆုညံလာသည်လူအများသည်ရုတ်တဲဖြစ်လာကြ၏ဆရာဝန်ကိုလမ်းဖယ်ပေးကြသည်ဆရာဝန်လူကြားထဲမှာဖောက်ဝင်လာနေပုံမှာဂိုက်ပေးလွန်းနေသည်နှိကွေးလွန်းနေသည်ထင်မိပြန်သည်ဆရာဝန်ဒီရဲ့ကြည့်ုံများသာကြည့်၏ဆရာဝန်ကိုကျွန်တော်သည်တက်မကြည့်ဝန်ထို့တော်လူသူ့ခေါင်းရမ်းနေသည်ကမြင်နေရသည်ခမရတည်ရန်စစ်ချက်ယူဖို့ပဲရတော့မယ်ဆရာဝန်ကအေးဆက်သောအတန်ဖြင့်ရဲဌာနစကန်မှုကိုပြောနေသည်ထိုအတန်များမှာကျွန်တော်ဆွဲလန်းယုံကြည်ချက်နှင့်ဆန့်ကျင်နေသည်ပြန်ကြည့်စမ်းမအောင်ဒေါက်တာထိုစကားလုံးများသည်ကျွန်တော်ပါးစပ်မှာအလိုလိုရှော့ခနဲ့လွတ်ကျသွားသည်ဆရာဝန်သည်ခေါင်းကိုရမ်းနေလျက်ပင်
ဤဆရာဝန်မှာဆေးပညာကိုနှကန်းတစ်လုံးများသိမိသူမဟုတ်ဟုထင်လာပြန်သည်ဆရာဝန်သည်ညွညွလက်မောင်းတစ်ဖက်၌မော်ဖိန်တစ်လုံးထိုးပြီးဒါဆိုရင်ခမရစစ်ချက်ယူနိုင်ပါပြီဆရာဝန်ကခက်တိုးတိုးပြောသည်ကျေးဇူးတင်လာပါတယ်ဒေါက်တာစကမ်းမိုးသည်ညွညွအနာ၌စာအုပ်ဖွင့်ပြီးခက်ကိုင်းကိုင်းရက်နေ၏ကျွန်တော်ဒီမျက်နှာကိုကြည့်နေသည်သူကျွန်တော်ကိုမြင်သွားလျင်စိတ်အားတင်းလိုက်သဖြင့်သူတင်နိုင်မည်မဟုတ်ဟုယုံကြည်နေပြန်သည်သူမျက်နှာကလေးမှာကြည်လင်လာနေသည်သူအသက်ရှူတန်းလည်းတဖြည်းဖြည်းမှန်လာနေသည်သူမျက်တောင်များသည်ညှင်သာစွာလှုပ်ရှားလာကြ၏ထိုအချိန်ကကျွန်တော်ချင်ရင်၌ရက်နေသည့်ထွန်းမောင်ကိုသာမြင်မိလျင်ကျွန်တော်သည်ရွတ်သွတ်သွားကောင်းရွတ်သွတ်သွားပေလိမ့်မည်သူမျက်လုံးများသည်ပေတကြည်လင်လာ၏အရာဝတ္ထုများကိုကြည်လင်စွာမြင်တွေ့လာနိုင်၏ကျွန်တော်ကိုသူတတိထားမိထင်ခဲ့သည်တို့တော်သူသည်ကျွန်တော်ကိုပင်မမှတ်မိသူချစ်သူကိုသူသည်မေ့သွားခဲ့ပြီလူအုပ်ကြီးတင်ငိမ့်တက်နေတတိယလာပြီနော်ကဲမိန်းကလေးနာမည်ပြောပါစကမ်းမိုးသည်တဲတဲကိုကိုဖြစ်စေရန်စကားများကိုတလုံးစီခွဲပြောနေသည်ညညသည်စကမ်းမိုးကိုစိုက်ကြည့်နေ၏ကဲကြပါဟုခက်ဝါပြောနေသည်ရေပေးကြပါဟုညင်းနေသည်မသိန်းရှင်မင်းကလေးရဲ့နာမည်ကိုမေးနေတယ်ရေပေးပါမသိန်းရှင်မင်းကလေးရဲ့နာမည်မသိန်းရှင်လားမသိန်းရှင်စကမ်းမိုးသည်ညည၏နာမည်ကိုမသိန်းရှင်ကိုရေးချင်နေသည်မင်းကလေးရဲ့အဖေနာမည်ငြိမ်သက်မိန်မောသွားပြန်သည်နာကျင်စွာညင်းညူးနေသောမျက်နှာကိုရှုံပြီးအန်သွားများတကြစ်ကြိတ်နေသည်မသိန်းရှင်ရေပေးပါဟုပြောနေပြန်သည်မင်းကလေးရဲ့အဖေနာမည်ကိုမေးနေတာညညသည်အသနာခံသည့်မျက်လုံးများဖြင့်စကားမှုကိုကြည့်နေသည်မသိန်းရှင်ထိုညည၏ဖျားတတယ်လို့ရေရွတ်တဆိုနေသောမသိန်းရှင်အတန်များမှာထက်နေ၏ယခုလိုသူ၏နောက်ဆုံးအချိန်၌သူသည်သူ့နာမည်ကိုလည်းမေ့နေသည်သူ့မိခင်လူမမာကြီးကျောင်းသားသူ့မောင်လေးသူ့ချစ်သူအချုပ်ဆက်သူစုထားသည့်လုံခြုံစွာဝတ်ထားခဲ့သောနားဝယ်ရမင်းကိုတရားလာကုန်ပြီးလျင်လက်ထပ်မိအကြောင်းသူ့ချစ်သူကို18နှစ်ပဲစောင့်မဟုမှကြားရန်ဤရာအားလုံးကိုမေ့နေခဲ့၏သူဒီမောင်ကိုလက်ခံသူမသိန်းရှင်မှတပါအရာအားလုံးကိုမေ့နေပေပြီသူ့ဘဝကမသိန်းရှင်သူ့မျော်လင့်ချက်သည်မသိန်းရှင်သူ့ကိုယ်ကွယ်ရာသည်မသိန်းရှင်သူဒီပါးစပ်မှညင်းနေ၏ခဲကြပါမကင်နိုင်ကြတော့ဘူးလားဟုကျိုးပန်းရွတ်စွန်နေတိုင်းမှာရှာပြား၌ဝါနေသည်မင်းကလေးရဲ့ဖေးအိမ်နာမီကိုမေးတာသူရဲ့စကမ်းမှုကိုထပ်ရအားကိုကြီးစွာဖြင့်ကြည့်နေ၏သူ့မျက်လုံးများသည်ဝါလာနေကြ၏နှကမ်းများတဆက်ဆက်တုံလာနေသည်သူအသားများမှာပို၍တုံရင်လာနေသည်သူသည်အန်ကိုတချစ်ကျိတ်နေ၏နောက်ဆုံး၌သူပြောချင်သည့်စကားများကိုအသက်စီဝင်မချုံမိနိုင်တင်မင်းကိုခုခံရင်ပြောသွားသည်သူစကားတန်များသည်ရှာလေးလာသည်ဖြင့်ဝါထွေးနေသည်မသိန်းရှင်စီရောက်အောင်ကျမထညက်တောင်းပို့ပေးပါထိုစကားလုံးများရွတ်လိုက်ပြီးသူသည်စက္ကန့်တစ်ချက်လွှတ်လိုက်၏ကျွန်တော်ရင်ခွင်ထမ်းမှပြောကြသွားသည်ကျွန်တော်ဒီခဏကလေးများသာညီနေလိုက်၏သူတည်သွားပြီကိုလက်မခံ၍မရတော့ပြီထိုအခါတွင်မှကျွန်တော်သည်ထုံးမောင်ကိုလှမ်းမြင်ရလေသည်ကျွန်တော်၏သူ့အလောင်းကိုသူ့တွေးအိုင်ကွက်ထဲ၌သူ့ထညက်တောင်းအနားတွင်ပစ်ချလိုက်သည်ကျွန်တော်သည်ထုံးမောင်မှတပါဘယ်ရာကုန်မှမမြင်နိုင်တော့ပြီထုံးမောင်သည်ငင်းနေ၏ကျွန်တော်သူ့ကိုခုံအွန်လိုက်သည်ကိုကြည့်နေသည်ကျွန်တော်ဒီတကူလုံးအလေးချိန်များကိုလက်သေးအပေါ်ဖိယူလိုက်သည်အကျော်မြင်ကြွသားများရှိသမျှခွန်အားကုန်ကိုညှစ်ထုတ်ကာကျွန်တော်ဒီထုံးမောင်၏အရှိုက်တက်တဲ့ကိုလက်သေးများတစ်လုံးပစ်သွင်းချလိုက်သည်ဤလက်တီးကြံများလောက်ပြင်းထန်သောစီးပိုင်းသောလက်တီးကြံများကိုကျွန်တော်သည်တခါဘူးကမြမသုံးနိုင်ခဲ့သည်ဤလက်တီးကြံများသည်ကျွန်တော်၏အပျော်ရမ်းလက်ဝိတ္တမရာဇဝင်၌စံချိန်ဖြစ်နေသည်ထုံးမောင်သည်အယုတ်ကျိုးပြလဲကျသွား၏ကျွန်တော်သည်သူ့လဲကျသွားပုံကိုစက္ကန့်ပိုင်းများကြည့်နေမိသည်ထို့နောက်မိသူမြမဟန်သားနိုင်မီအချိန်တိုကလေးတွင်ကျွန်တော်သည်လူအများကိုတိုးဝေပြီးပြေးထွက်လာခဲ့သည်ညညအလောင်းကိုလည်းမကြည့်ခဲ့လူအများရုပ်တက်ဖြစ်ကြံနေခဲ့သည်ကိုလည်းဂယုမဆိုင်ကျွန်တော်ဒီအမောင်ထဲ၌မြားတစင်ပြစ်လွတ်လိုက်တယ်လို့ထိုနေရာမှပြေးထွက်လာခဲ့သည်ဘာရင်လို့မဟုတ်ဘာရွယ်ချမ်းမှမရှိထိုနေရာနှင့်ဝေးနိုင်သမျှဝေးရန်သာစိတ်အာရုံ၌ဖြစ်ပေါ်နေသည်ထိုနေရာ၌နောက်ထပ်စက္ကန့်အနည်းငယ်များနေမိလျင်အတွင်းစိတ်များပောက်ကွဲသဖြင့်ကျွန်တော်ခန္ဓာကိုယ်မှာအစိမ့်စိမ့်အမောင်းမှဖြစ်သွားလိမ့်မည်ဟုထင်မိသည်ကျွန်တော်မိမိကိုယ်တိုင်ပြေးနေသည်ကိုလည်းတတိမထားမိအမောင်ထဲ၌တိုင်းမိခိုက်မိသည်ကိုလည်းတတိမထားမိတောင်နှင်းကြီးမြို့မှာမီးရောင်များသည့်နောက်၌ဝေးကြံနေခဲ့၏ရုတ်တရက်မိုးပွဲကလေးများချလာသည်ကိုလည်းအာရုံမပြုမိ
ကြေရောင်များပြက်ကွယ်သွားသည်ဖြင့်အမောင်မှပို၍တိတ်တဲမဲမောင်လာသည်ပြေးနေစဉ်၌ကျွန်တော်တကူလုံးမှာမိုးရင်များရွှဲနေလာနေသည်မိုးချင်းတံများနှင့်အတူလျှက်စီးများလက်နေကြသည်လျှက်စီးရောင်၌တန်လန်းနှစ်ခုမြင်နေရသည်မိုးနှင့်အတူလေများတိုက်ခတ်နေသည်ကျွန်တော်ဒီအော်ဟစ်ငိုလိုက်ခြင်းစိတ်ပေါ်လာနေသည်ငိုပြစ်လိုက်ခြင်းဖြင့်ဖြစ်ပေါ်နေသောစိတ်ခံစားမှုများကိုဖွင့်ထုတ်လိုက်ခြင်းသည်အင်းနီယန်၌လူဟူရဲမရှိကျွန်တော်၏အော်ဟစ်ငိုတန်ကိုမြည်သူမျှကြားနိုင်မည်မဟုတ်သူမရှိတော့ဟုတ်တယ်သူတည်သွားပြီအပိုင်းပိုင်းတက်တက်ငါငိုပြစ်လိုက်မယ်ငါငိုရမလားငိုရမလားငါငိုခဲ့တယ်ထင်တယ်သူ့ငါပွေ့ထားတော့ငါငိုခဲ့တယ်ထင်တယ်ငိုခဲ့တယ်ဘာဖြစ်လို့ငိုတာလဲငိုတာအတိတ်ပဲရှိသလားငိုတာနဲ့သူပြန်ရှင်လာမလားသူတည်သွားပြီမောင်ကိုတမကလေးတည်သွားပြီဒူးစရိုက်မကလေးပေါ့သူဖာဖြစ်သွားသေးသလားတည်သွားတော့မဖြစ်ရတော့ဘူးပေါ့ငါ့ကိုထားပစ်ခဲ့တယ်ငါတယောက်တည်းထားပစ်ခဲ့တယ်သူ့ကိုယ်စားငါ့ကိုထားပစ်ခဲ့တယ်ဟုတ်ပါတယ်ညွညွကျွန်တော်ရဲ့တနေရာ၌ကြောက်ရွံ့လိုအတောင်းလိုက်ခြင်းရက်နေမိပြန်သည်ငိုခြင်းစိတ်များသည်ငြိမ်နေသွားကြ၏ကျွန်တော်မျက်နှာ၌မိုးရင်များကြမ်းတမ်းစွာလာ၍ထိနေပြန်သည်ကျွန်တော်စိတ်များမှာကြမ်းကြုတ်ခတ်တန်သောကြားရဲတရိษံစိတ်ကိုကူးပြောင်းသွားနေကြပြန်သည်ကျွန်တော်ကိုယ်တိုင်သတိမထားမိပဲကြားရဲအတန်များဖြင့်ဇက်တိုက်အော်ဟစ်နေသည်ထိုအတန်များသည်မိုးတန်လေတန်များနှင့်ရောထွေးသွားနေကြ၏ကျွန်တော်ဒီလာလန်းအတိုင်းလှည့်ပြန်မိဟုမဆုံးဖြတ်သေးပဲအမောင်ထဲ၌ခြာကနေလှည့်လိုက်၏အတန်ကုန်အော်ဟစ်ရင်းဖြည်းလွှဲစွာရှောက်နေမိသည်နိုင်ဝင်းစွေ1981 AP 28